ရတော့လာလဲနားရမယ်ဘာလို့လဲဆိုတော့ကျွန်တော်တို့တောက်လာတာကြားလာပြီကြားလာပြီကျွန်တော်ကမနေ့ပိုင်းတို့နေ့လေပိုင်းတို့တော့မတောက်ဘူးဒါပေမဲ့ညပိုင်းကိုကျွန်တော်က6နာရီကြော်ရင်တောက်တယ်အခုအရက်နားတဲ့နေ့မှဟိုတိတ်တောင်အိတ်မပြောဘူးနည်းနည်းနှလုံးတွေပါနေနည်းမတည်ဘူးပေါ့အဲ့လိုချစ်တင်ရရဖြစ်တာမဟုတ်ပါဘူးဟိုဟာအဓိကကိုကျဲမာကြီးလေတယောက်တည်းနေရတာဆိုတော့အာဘယ်သူမှလိုက်ပြီးတော့မကယ်နိုင်ဘူးလေအဲကိုကကိုကျဲမာကြီးရပါပဲကျွန်တော်ကအရက်သမားပဲရှိသေးတာအရက်ကြုံမဖြစ်သေးဘူးဟုတ်တယ်ဆိုတော့အရက်သမားဆိုရင်ကျွန်တော်ကဆိုက်ကားသမားဆိုက်ကားဆရာပေါ့အဲအရက်သမားဆိုရင်အရက်ဆရာအဲအဲ့လိုပေါ့ကျွန်တော်သမားပဲဖြစ်ဆရာသမားအဲလက်တလုံးမှာဘာမှမလုပ်ပါဘူးလက်တလုံးမှာတချင်းတချင်းလေးတွေရေးတာတော့ရှိတယ်အဲအထားတဲ့တချင်းလေးတွေရေးပေးနေတယ်ပေါ့ဟုတ်ပွဲတွေပါတယ်တော့အဲ့လိုမရှိဘူးချင်းက21ရက်နေ့ထွက်မှာကျွန်တော်ရဲ့ဒီကာဗာထဲမှာကို20 21ရက်နေ့ဒိန်းနဲ့တခါတည်းကျွန်တော်ကအဲဒီအမတ်တရားပုံစံမျိုးပြိတဲ့ရဲရေးပေးထားတယ်လှုပ်ထားတယ်ပေါ့နော်အဲကာဗာလေးရိုက်ပြီးပြီအဲစတေကာလေးလှုပ်ပြီးပြီဆိုတော့အကုန်လုံးပြီးသွားပြီဒါပေမဲ့ဟိုဒီအခြေအနေအရပေါ့နော်တိုင်းပြည်အခြေအနေအရအဲကျွန်တော်အကန့်အသတ်မရှိရဲအကန့်အသတ်မရှိနောက်ဆုတ်လိုက်တယ်ဒါပေမဲ့21ရက်နေ့ခွေမထွက်ပြင်းရင်ငါတခုတော့လှုပ်ရမယ်ဆိုပြီးတော့အရက်နားလိုက်တယ်ဒီနေ့ဒီပေါ့ဒီနေ့ဆို9ရက်မြောက်ပေါ့21ရက်နေ့ကိုရွေးပြတာမဟုတ်ဘူးကျွန်တော်က9ရက်နေ့ထွက်မှာအဲ9ရက်နေ့ထွက်မှာဆိုတော့ဟိုဒီဟိုဟိုဒီခွေကာဗာဘိုင်းတွေဒီဇိုင်းဘိုင်းတွေကမပြီးနိုင်တော့နောက်ဆုံးဟို21ရက်နေ့ကိုရွေးပြသွားတာပေါ့ဟုတ်အချင်းပုံစံအကြိုက်ကတော့ဟိုပြောင်းလဲသွားတာတော့မရှိပါဘူးဒါပေမဲ့ဟိုကတော့ဆိုချင်တဲ့မှုတော့ပြောင်းလဲသွားတယ်ဟိုခံစားရတဲ့နားစင်ခင်စားမယ်ဆိုရင်တော့တချင်းပုံစံကျွန်တော်ကြိုက်ခဲ့တဲ့အတိုင်းပဲနားစင်ခင်စားလို့ရတယ်ကြိုက်တုံးမဲ့ပေါ့နော်ဒါပေမဲ့ကိုဆိုမဲ့ဟာကြတော့ဟိုအရန်ကြီးဟို rock ဘက်ကိုအရန်ညွေတဲ့ဟာတွေနောက်ပြီးဒီအရန်ဟိုဟာကြွားတဲ့တချင်းတွေမြူတဲ့ချင်းတွေတိတ်မဆိုချင်တော့အဲအဲ့လိုတော့ရှိတာပေါ့ဟုတ်ဟုတ်ကဲ့အဲ့လိုဖြစ်သွားတယ်ဟုတ်အဲ့ဒါတော့ကန်တရားပေါ့ကျွန်တော်အချင်းကာလာတစ်ခုပေါ့ချင်းကာလာတခုအဟိုအမယူဘူးလားလို့မေးရင်တော့ယူခြင်းတယ်ဒါပေမဲ့အခုယူမလားလို့မေးရင်တော့အခုမယူခြင်းသေးဘူးအဲအဲ့လိုဖြစ်နေတာဟုတ်စိုက်မတွေ့ဘူးအကြိုက်မတွေ့သေးတော့မဟုတ်ပါဘူးဟိုပါပါဟိုကျွန်တော်တို့ဟိုကန်တရားတွေမတိုက်ဆိုင်သေးလို့ဖြစ်မှာပါဟုတ်ယထာလင်းလို့နည်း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 အဲ့လိုချော်နေတာပေါ့ဟုတ်အဲ့လိုမပြောင်းလဲပါဘူးမိတ်ကက်တွေမှာမိတ်ကက်တော့လူဒီတိုင်းပလင်းဒါချစ်သူကဝေးမှာချစ်သူကအနည်းမှမရှိဘူးအဲဟိုပြင်းလာစင်လာလည်းမရှိပါဘူးကျွန်တော်ကဒီတိုင်းပဲနေတယ်ဘာမျက်နာတွေဘာတွေအသားရည်တွေဘာမှထိမ့်သိမ့်တာမရှိဘူးဒီတိုင်းပဲနေတိုင်းတော့တယ်အခုတောင်ဟိုကျွန်တော်20ရက်နေ့ခွေမထွက်ပြလို့ကျွန်တော်နားမယ်ဆိုပြီးတော့အရက်ကိုနားလိုက်တာ9ရက်ပဲရှိသေးတယ်ဟုတ်9ရက်ဒီပါရင်ဒီနေ့မှပြေးမှာထပ်ပြီးတော့နားမယ်အကန့်အသတ်မရှိနားမယ်အာနောက်ဆုံးအနည်းဆုံးတော့အဲ့လိုတလလောက်တော့အနည်းဆုံးနားမယ်ပေါ့တလနှစ်လပေါ့အဲ့လိုတော့စဉ်းစားထားတယ်ဟုတ်အခွေကတော့အခွေကလည်းဟိုဟာအကန့်အသတ်မရှိနားမယ်ဆိုတော့ဟိုအရက်တောက်လာလဲနားရမယ်ဘာလို့လဲဆိုတော့ကျွန်တော်တို့တောက်လာတာကြားလာပြီကြားလာပြီကျွန်တော်ကမနေ့ပိုင်းတို့နေ့လေပိုင်းတို့တော့မတောက်ဘူးဒါပေမဲ့ညပိုင်းကိုကျွန်တော်က6နာရီကြော်ရင်တောက်တယ်6နာရီအပေါ်ပိုင်းကို9နာရီခွဲအဲ့လိုမျိုးတွေမတောက်ဘူးအဲ6နာရီနောက်ပိုင်းမှာကျွန်တော်တောက်တယ်အဲတောက်ပြီးရင်အဲ့လိုတစ်ခါတစ်ခါတညလုံးတောက်ရင်တောက်နေတယ်အဲ့လိုပေါ့ဟိုကြာတာတော့အခုအရက်နားတဲ့နေ့မှာဟိုတိတ်တောင်အိတ်မပြောဘူးနည်းနည်းနှလုံးတွေပါနေနည်းမတည်ဘူးပေါ့အဲ့လိုချစ်တင်ရရဖြစ်တာမဟုတ်ပါဘူးဟိုဟာအဓိကကိုကျဲမာကြီးလေတယောက်တည်းနေရတာဆိုတော့အာဘယ်သူမှလိုက်ပြီးတော့မကယ်နိုင်ဘူးလေအဲကိုကကိုကျဲမာကြီးရပါပဲဟုတ်ကျွန်တော်မလိမ်မာပါဘူးကျွန်တော်ကဟိုပုံမှန်အတိုင်းပဲနေတာဟိုလို့ပြောမယ်ကောင်းမလေးကဟိုဟာမစောင်းနဲ့တော့အရင်မစောင်းတဲ့ပါညာပြောရင်ကျွန်တော်ပူဆိုးတယ်အဲ့လိုမရဘူးကိုစိတ်နဲ့ပဲကိုငငယ်တော့ဆိုရင်ကိုအသီးစင်းနဲ့ကိုစာဖက်နေရင်အိမ်ကအကြီးကြီးဟိုဟာအတော်တွေအမေတွေအဲ့လိုအဖွားတွေကတားရေစာကြိုးစားကြိုးစားဆိုရင်ကျွန်တော်စာအုပ်မိပိတ်စာအုပ်ပိတ်ပဲကျွန်တော်အဲ့လိုပေါ့ဟိုလူကပြောလို့ဟိုဟာလူကပြောမှကျွန်တော်လှုပ်တဲ့တဲမှာတော့ကျွန်တော်သိမ့်မပါဘူးဆိုတော့ကော်ဖီနဲ့ကိုသွားတယ်အဲကိုရဲ့အသီးစိမ်းနဲ့ကိုသွားတာပေါ့အခုလည်းအရက်နားတယ်ဆိုတာဘယ်သူမှဟိုကွန်ထရိုးလို့မရပါဘူးကိုကနဲ့ကိုအော်ငါတယောက်တည်းနေရတယ်ငါရဲ့ကျဲမာရေးလည်းရှိတယ်ဆိုပြီးတော့အဲနောက်ပြီးကိုရဲ့စိတ်ကိုစမ်းကြည့်တာပေါ့သွေးထဲမှာဘယ်လောက်တောင်ငါ့ဘောဒီအယ်လ်ကိုဟာဘယ်လောက်တောင်းနေပြီလဲပေါ့အဲ့ဒါစမ်းကြည့်တာတကယ်အိတ်လို့မရဘူးအဲ့ဒီ၄နိုင်ခွဲလောက်မှအိတ်ပြောတယ်ဆက်ကိုကမနိုင်သေးဘူးဆိုတဲ့အနေထားရောက်သွားပြီမရောက်သေးပါဘူးကျွန်တော်ကအရက်သမားပဲရှိသေးတာအရက်ကြုံမဖြစ်သေးဘူး
ဟုတ်တယ်ဆိုတော့အရက်သမားဆိုရင်ကျွန်တော်ဆိုက်ကားသမားဆိုက်ကားဆရာပေါ့အဲအရက်သမားဆိုရင်အရက်ဆရာအဲအဲ့လိုပေါ့ကျွန်တော်သမားပဲဖြစ်ရင်ဆရာသမားဒါအဲ့ဒါကျွန်တော်ရတယ်မနေ့ကဆိုရင်မနေ့ကဆိုရင်မွေးနေ့ဝဲတဝဲဟိုတညလုံးအဲပြီးရင်အေးဝကြီးတို့ဝကြီးဆိုတဲ့ဆိုင်ကိုလိုက်သွားတယ်အဲ့မှာလည်းထိုင်တယ်ရေပဲတောက်တယ်အဲ့ဒါတော့ထိန်းနိုင်တယ်အဲအဓိကတော့ဟိုပါပေါ့ဟိုဟာအရက်ကိုကြိုက်တာကြိုက်တာအဲကြိုက်လွန်လို့တခါမရောက်ရှင်လို့နားတာပေါ့အဲ့လိုပါပဲအဲအဲ့လိုတော့မရှိပါဘူးဟုတ်အဲ့ဒါကပြောလို့မရဘူးဟုတ်